ပြန်ပြီးတော့ခဲဆော်တက်ဆင်ပြီးသွားပြီဖြစ်ပါတယ် capacitor ဒီတစ်လုံးရဲ့ဒီတစ်လုံးရဲ့ဒီနှစ်ရောင်မီးလေးကိုပြန်ပြီးတော့တက်ဆင်ပြီးသွားပြီဖြစ်ပါတယ်ဒီခဲကောက်လေးကတော့ဒီလိုလျှက်စစ်ပစ္စည်းလေးတွေကိုအဖြုတ်တက်လုပ်တဲ့နေရာမှာတော်လေးအဆင်ပြေတာကိုတွေ့ရပါတယ် Hi အားလုံးပဲမင်္ဂလာပါဒီနေ့တော့မီးပြတ်တဲ့အချိန်မှာ power bank နဲ့အသုံးပြုလို့ရတဲ့ခဲကောက်လေးကိုဖွင့်ဖောက်ပြီးတော့အသုံးပြုချင်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင် Take Uni YouTube channel ကနေຫນွေထွေးစာကြိုဆိုပါတယ်ဒီမှာ USB soldering iron လို့ခေါ်တဲ့ခဲကောက်လေးရောက်လာပါတယ်သူကတော့ DC မီးအားသုံးတဲ့ခဲကောက်ဖြစ်ပါတယ်မီးပြတ်တဲ့အချိန်မှာအသုံးပြုဖို့ဖြစ်ပါတယ်သူရဲ့ power input ကတော့သူရဲ့ power ကတော့5 volt ဖြစ်ပါတယ်သူ့ power ပေးရမှာကတော့5 volt ဖြစ်ပါတယ်သူရဲ့ output power ကတော့8 watt 8 watt ဖြစ်ပါတယ်အရှည်ကတော့6လက်မကျော်လေးတော့ရှိပါတယ်ဒါကိုဖွင့်ဖောက်ပြီးတော့အသုံးပြုခြင်းမှာဖြစ်ပါတယ်ဒီမှာရေးထားတာကတော့ heating up in less than 50 second 15စက္ကန့်အတွင်းပူလာမယ်လို့ပြောပါတယ်ပြီးရင်30စက္ကန့်အတွင်းပြန်ပြီးတော့အေးသွားမယ်လို့ပြောပါတယ်ခဲကောက်ထိတ်လေးကိုအဖုံးလေးတက်ထားပေးတယ်ရေရှည်အသုံးပြုလို့ရမယ်လို့ပြောပါတယ်ဒါကိုဖွင့်ဖောက်ခြင်းမှာဖြစ်ပါတယ်သူပါဝင်တဲ့ပစ္စည်းလေးတွေဟာဒါပဲဖြစ်ပါတယ်ဒီမှာပါဝါဘန်းတို့ဖုံးအားသွင်းခေါင်းတို့နဲ့ချိတ်ဆက်ဖို့အတွက်ကြိုးလေးချောင်းပါတယ်ဒါကတော့ခဲကောက်လေးတင်ဖို့ဖြစ်ပါတယ်ခဲကောက်လေးဒီလိုတင်ဖို့ဖြစ်ပါတယ်ဒါကတော့စက္ကူလေးပဲဖြစ်ပါတယ်မှာပါဝါဘန်းလည်းရှိပါတယ်ဒီပါဝါဘန်းလေးနဲ့ခဲဆော်ခြင်းမှာဖြစ်ပါတယ်ဒီမှာအဖုံးလေးကိုဖြုတ်ထားရမှာဖြစ်ပါတယ်ပြီးရင်ဒီနောက်မှာအပေါက်လေးပါပါတယ်ကြိုးလေးထိုးပေးရမှာဖြစ်ပါတယ်ကြိုးလေးထိုးလိုက်ပါပြီပါဝါကလုတ်ကတော့ဒီမှာဖြစ်ပါတယ်ပါဝါကလုတ်ကိုဖွင့်ကြည့်မှာဖြစ်ပါတယ်တစ်ချက်နှိပ်လိုက်တာနဲ့ဒီမှာပါဝါမီလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ခဲကောက်ထိတ်လေးကိုကန်ကြည့်တော့ပူလာတာကိုတွေ့ရပါတယ်အဲဒီတော့ဒီမှာsocket အဟောင်းလေးတစ်ခုရှိပါတယ်ဒီမှာတတ်ထားတဲ့ component ပစ္စည်းလေးတွေကိုဖြုတ်ကြည့်မှာဖြစ်ပါတယ်အရင်ဆုံးဒီ capacitor လေးတစ်လုံးကိုဖြုတ်ကြည့်မှာဖြစ်ပါတယ်ဒီ capacitor လေးဖြုတ်ဖို့အတွက်ခဲလေးနည်းနည်းလေးကျွေးလိုက်မှာဖြစ်ပါတယ်ခဏလေးနဲ့ပူလာတော့တွေ့ရပါတယ်ပြုတ်သွားပါပြီပြီးရင်ဒီမီဒီလေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်မီဒီလေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်ပြုတ်သွားပါပြီနောက်ထပ်ဒီ capacitor လေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်
ပြုတ်သွားပြီဖြစ်ပါတယ်ပြီးရင်ဒီတစ်ခါပြန်ပြီးတော့ခဲစော်တက်ဆင်ကြည့်မှာဖြစ်ပါတယ်ပြန်ပြီးတော့တက်ဆင်ပြီးတော့ဖြစ်ပါတယ်နောက်တစ်ခုထပ်ဆန်းကြည့်မှာဖြစ်ပါတယ်ခဲဆော်လို့ပြီးသွားပြီဖြစ်ပါတယ်ပြီးရင်ဒီမီဒီလေးကိုလည်းပြန်ပြီးတော့ခဲဆော်ခြင်းမှာဖြစ်ပါတယ်ပြန်ပြီးတော့ခဲဆော်တက်ဆင်ပြီးသွားပြီဖြစ်ပါတယ် capacitor ဒီတစ်လုံးရဲ့ဒီတစ်လုံးရဲ့ဒီနှစ်ရောင်မီးလေးကိုပြန်ပြီးတော့တက်ဆင်ပြီးသွားပြီဖြစ်ပါတယ်ဒီခဲကောက်လေးကတော့ဒီလိုလျှက်စစ်ပစ္စည်းလေးတွေကိုအဖြုတ်တက်လုပ်တဲ့နေရာမှာတော်လေးအဆင်ပြေတာကိုတွေ့ရပါတယ်ဒါကိုပြန်ပြီးတော့ပိတ်လိုက်မှာဖြစ်ပါတယ်ပြန်ပိတ်မယ်ဆိုရင်ဒီကလုတ်ကိုပဲနှိပ်ရမှာဖြစ်ပါတယ်ဟုတ်တစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်ပိတ်သွားပြီဖြစ်ပါတယ်ဒီတန်ရှင်းလေးနဲ့လေးလုပ်ပြီးမှဖြစ်ပါတယ်ပြီးရင်ဒီကျိုးလေးဖြုတ်လိုက်မှာဖြစ်ပါတယ်ဖြုတ်ပြီးတော့အေးအောင်ခဏထားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ USB soldering iron လို့ခေါ်တဲ့ 5V 3 DC 5V 3ခဲကောက်လေးကိုအသုံးပြုပြသွားတာဖြစ်ပါတယ်ဒီမှာရေးထားတာကတော့ BT-HU ဆိုပြီးတော့ရေးထားတာကိုတွေ့ရပါတယ် 5V 8W လို့ရေးထားပါတယ် 5V 8W ဖြစ်ပါတယ်ဒီမှာ USB soldering iron ဆိုပြီးတော့ရေးထားပါတယ်ပြီးဒီမှာ USB အမှတ်လက္ခဏာလေးတွေ့ရပါတယ်ခဲကောက်လေးကအေးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းလေးကိုပြန်ပြီးတော့ပိတ်ထားမှာဖြစ်ပါတယ်ဖုန်းလေးကိုပိတ်ပြီးတော့ဒီဘူးလေးထဲကိုပြန်ထည့်ပြီးတော့တင်ထားမှာဖြစ်ပါတယ်ဒါတော့ခဲကောက်တင်တဲ့တံပြားလေးဖြစ်ပါတယ်ဒီကျိုးလေးကိုဒီလိုလေးပြန်ထည့်လိုက်ပါတယ်ပြီးရင်ဒီအိတ်လေးထဲပြန်ထည့်ထားမှာဖြစ်ပါတယ်
ပြီးရင်ဒီဘူးလေးထဲတတရရလေးပြန်ထည့်ထားမှာဖြစ်ပါတယ်သိချင်တာရှိရင်မရှင်းတာရှိရင် CP မှာရေးထားပေးလို့ရပါတယ်ဒီနေ့ကတော့ဒီလောက်ပဲဖြစ်ပါတယ်လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့